ော်ရှုတာဘယ်လိုနေကြနည်းနည်းတော့လေတည်ပဲလားဟိုပြောလို့လက်ကတော့စိတ်ကိုလည်းပြောမှာစိတ်ကိုလည်းကိုကကောင်းကောင်းမသိဖြစ်အင်ဒီအရေးကြီးပါလေအင်ဒီနဲ့ပတ်သက်လို့မှားလို့ရှိရင်ဘယ်လိုမှမရှိနိုင်ဘူးစိတ်သာချဒါတစ်ချက်သိချမှတ်တာအင်ဒီမှားတယ်ဆိုပဲရစိတ်ကိုဘယ်လိုမှကိုမရှိနိုင်ဘူးလို့သိချမှတ်လိုက်ဟုတ်ပြီကဲဘယ်လိုဆိုဘာလို့မလဲဆိုစိတ်ကိုပဲပြန်သိစီရမှာဆက်ဆိုကြပါဆိုအင်ဒီတဲပြီတချို့ကလည်းအင်ဒီတဲတယ်လို့တော့ပြောတယ်တို့ကြဟုတ်သေးဘူးဟိုဘက်ခြေတော်ပြောင်းရွာစီရွာစီနဲ့လုံးအိန္ဒိတေတာမဟုတ်ဘူးရွာဖို့ထိုးနေတဏညာခံရတာမသိဘူးဖြစ်ဟုတ်သေးဘူးထင်တယ်ပြီတို့ကြပြန်လှည့်ကြည့်လိုက်ဒီအိန္ဒိသူ့ဟာသူဟုတ်ပြီလားကျင်းတော့ဟုတ်သေးဘူးပြန်ချပြန်အဲ့လိုဖြစ်နေကြတာဟိုဆရာတော်ကလည်းစိတ်တိုင်းကြအောင်စစ်ဖို့လည်းပြောထားတာဆိုတော့အဲ့စိတ်တိုင်းကြအောင်စစ်ဆိုတာလေးကိုဟိုအခွင့်ကောင်းယူပြီးတဏှာလိမ့်နေတာလေးကိုအဲ့ဒါကိုမသိဘူးဖြစ်ကိုအိန္ဒိယဒီလောက်ဆိုရင်တော့ तू อ่ะကိုအခြေအနေပေါ့ကိုခန္ဓာကိုယ်ဖွဲ့စည်းတိစောက်ပုံရဘယ်လိုထားရင်တင့်မယ်ဆိုတာကိုကနည်းနည်းတော့အပါအဝဝနေပေါ့နော်လုံးတန်နေပါဘူးတဏှာအညာမခံဖို့ပါပဲထိုင်လိုက်ပြီဆိုတာနဲ့ကိုနဲ့အစင်တဲ့အနေထားလေးဖြစ်ပြီဆိုရင်ရွာရွာလေးလွတ်ရတာဘော်လီလုံးလေးနှလုံးကိုအတက်အခုလေးဆင့်ဆင့်ပြီးရင်ရွာရွာလေးလွတ်တယ်လွတ်သွားအဲ့ရွာရွာလေးလွတ်တဲ့ဂျာရေရပဲကြောက်စိတ်စိုးရင်စိတ်ကလေးကဥစည်းပြီးတော့ဘာလုပ်လာမလဲဆိုတော့ကုတ်ဖို့ညှစ်ဖို့လေးကိုမေးဖို့တေးဖို့လေးလာနေမယ်အဲ့ဒါတတိနဲ့ပြန်ပြီးတော့အထောက်စုံဆန်းစစ်ရတာခြေတော်ကလေးတွေကစစ်သွားတာစစ်သွားရင်စစ်သွားရင်ကြောင်းကြဆိုင်တဲ့မိထားတဲ့တေးထားတဲ့ပဝန်လေးတင်းမိထားတာလေးဖြီးနေရတယ်တသားလေးဖြီးနေအဲ့လိုဖြီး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 နေနဲ့သူအားနေတဲ့အနေလေးရသွားလိမ့်မယ်အဲ့ဒီစိတ်ကလေးအဲ့ဒီယုံနဲ့အခွန်ချွတ်လွတ်လွတ်ကလေးဖြစ်ပြီးအားပြီးအေးပြီးနေတဲ့စိတ်ကလေးဖြစ်နေတဲ့အချိန်မှာမောဟကအဲ့ဒီမှာတတိလေးလွတ်ပြီးတော့ချုပ်တော့မချုပ်ဘဲနဲ့ဒါကတော့အိန္ဒိယတဲထားတဲ့မှန်းသွားတဲ့ပုံပုံများစိတ်ကလေးထွက်နေမှာစိတ်ကလေးထွက်လို့စကားပြောတဲ့စိတ်ကလေးတွေပေါ်လာလို့တလုံးနှလုံးမှရှိပါသေးတယ်တတိထားရသေးတယ်သူကတတိထားရနဲ့ချုပ်သွားတာတတိထားရနဲ့ချုပ်သွားတာအဲ့လိုမချုပ်လို့တတိကိုဘဝမှာမြင့်ထတာလေးကိုမတိဘဲနဲ့ကုတ်ထားပြီးပြီဆိုရင်စိတ်တွေကမှေ့ထတာလေးကိုမလွတ်မလပ်ဖြစ်နေတယ်ကလပ်မလွတ်တဲ့ဒီကားလိုပေါ့နော်နင်းတော့နင်းထတာပဲဒါပေမဲ့မလွတ်လွတ်ဖြစ်တဲ့ခါကျတရားသွင်းလို့မကောင်းတာလည်းရှိတယ်အဲ့ရမှာမိကုတ်အဲ့မှာတွန့်ကျင်တဲ့စိတ်အချိန်ပြောတဲ့စိတ်အဲ့လိုအတွန့်လေးတွေဆဆာတိဖြစ်နေအဲ့ဟာလေးတွေကိုပဲစိတ်ကိုပဲရှုပါဘဝမကြသေးဘူးဆိုရင်ဘာမှမလုပ်နဲ့ဆက်မလုပ်နဲ့အောင်စိတ်ပဲရှုအဲ့ဘဝမကြသေးလို့တင်းနေတဲ့ဘဝကြောင့်စကားပြောအမှတ်ပြုကြောင်းကြဆိုင်တူရှုတောင်းမှအကုန်လာမှာပဲသူကအဲ့ဒါလေးကိုတစ်လုံးပေါ်တစ်လုံးစိတ်ကိုရှည်ရှည်ထားပြီးစောင့်ကြည့်ရတာဒုက္ခနာဒုက္ခသူပေါ်တာဒီခန္ဓာပေါ်တာကိုခန္ဓာလို့မသိတဲ့အခါကျတော့အဲ့မှာရောသွားတာဟိုဦးဇင်းတို့မနေ့ကဆရာတော်ဘုရားယေရှုရှင်အောင်လာဆရာတော်ဘုရားဖျောင်းတယ်မိနဲ့ပြောမတော်ဘူးလားဖျောင်းတယ်ဇေယျနေဝဲလာတယ်ဖျောင်းတယ်ကသူ့အတူထားရင်ဖျောင်းတယ်ဖျောင်းသားနဲ့အထဲတွေကမိစာနဲ့သူ့အတူအေးအေးပဲနေတာပဲဟုတ်တယ်မလားဘယ်ချိန်ဘလို့ထားတာဘယ်ချိန်ကြည့်ကြည့်သူ့ပုံမပြတ်ရှိနေတာပဲဟုတ်တယ်မလားအေးမိလေးလဲမိစာလေးကိုလည်းညှိတယ်ရောဖျောင်းသားတွေပါစပြုတ်ပြောပြီးတော့မိလောင်လာအဲ့တိုင်းပဲသူကဒီခန္ဓာကိုယုတ်အထုတ်ကြီးပေါ်မှာစိတ်ကကြောင်းကြဆိုင်မထားဘဲနဲ့မေးတီမထားဘဲနဲ့ညှိချုံမထားဘဲနဲ့သူ့လိုလိုစွန့်ထားလို့ရှိရင်သူကဒါလေးကွက်ဆွေးကြပါယုတ်ရှာနန်တရားလေးပေါ့နော်ယုတ်ကလည်းယုတ်တန်းရှိပြီးနန်းလည်းနန်းတိုင်းသူ့ဟာသူတွေရှိနေတာအဲ့မှာအေးပြီးနေတဲ့ကြီးပြီးနေတဲ့စိတ်လေးရတယ်အဲ့ဒီမှာပြဿနာသူကဒီအထုပ်ကိုကြောင်းကြဆိုင်တဲ့စိတ်ကဒိဋ္ဌိကသူကဒူးပေါင်ခါချီ
Timba, Sadipian, Gun, Dinya Bailan. Dulu, Bono, Chidelono, Sadipian, Chimesiro, Timbaro, Ami Bailavision, Era Tetia, Dinya Wiban, Ladan, the Saint Wunka Wanara, Dana, Dua, Tetio, Shea, a galode, Noga Dana, Boo, Look, Makana, and Look, Luchin, and Sadie Bola, Edua, Lovane. Makanelo, Dodane, Tadalu, so that I John Nunu Piabiro, Demba Bula Rao, Nevo, Bonli, Nipo, Tomo, Tamo, Diluli Lola, Aima, Canaboralo, Madis, Bene, Manares, your tasty Demba Bure, La Sagatola, Dadon, Sierra, Pamalu, Lumua, Pamalu, Jolie, Mere, Angry Lumua, Angry Lu, Jolie, Deuga, Deodu, Jolie, Aim. Yola, Yola, Dinya Bida, Mabuda, Sagabu, Sakaloni, Sudi, Agono. I bowl at the Miapalo, Mario. The Ditayo, me. Bore Lulema Bione. Bore Suragua, not at the Lone Pinia Tralado. Bore, Ocho Dwabi, Pied de, Pier Dwabi, and Nesa, Unia, Pamalibura, and Nesa, and Doka, Hola. I Luri, Dinya Mabibene. Bora Lee, Bola Valalo, Dion Leve. တတိထားတာအဲ့တော့တတိထောင်းနေမကောင်းနဲ့လွန်းလွန်သွားတယ်လွန်းလွန်သွားတော့ဒိတ်ကြီးကပေါင်လာတယ်တင်ပါစူးတယ်စသည်ဖြင့်ဝင်လာပြီးတော့မခံနိုင်တဲ့စိတ်ပါတခါတည်းနောက်ကတဏှာကတင်ပါကပူလာတယ်ဝေဒနာကြီးကလို့ချူလဲပြောတော့တော့မှာဝေဒနာကြီးအတင်းတက်လာတယ်လို့ပြောတယ်ဟောက်ကဝေဒနာယုတ်ကပြောတာလားပြန်စဉ်းစားဖို့လေဒူးတွေပေါင်တွေတင်ပါတွေက ဝေဒနာလို့ပြောတာလားတော့မဟုတ်နားလေလို့ပြောတာလားစိတ်ကပြောတာလားဒါကြောင့်စိတ်ကပြောတာစိတ်မာတာအမှန်မာတာစိတ်မာအတိမာတာစိတ်မာအယူမာတာဒါကြောင့်အဲ့ဒီစိတ်မှာပြဿနာတက်လို့စိတ်မှာရှင်းလို့ဒီလိုပြောတာရှင်းချက်ကမှားမှားနေဘူးမှာဟိုအက်ဆီဒန့်ဖြစ်လို့ဖြစ်တကမာတွေအမျိုးသမီးတွေဆိုပို့တည်တယ်ဒါသမီးတွေမပွားနိုင်ဘယ်ပြေးဘူးစိတ်ုံပြေးတာဟုတ်လားဆရာဝန်ကအင်္ဂုလီမာလာတို့ကို တို့ရုပ်ရည်တော့ဒီရေးမလေးတောက်လိုက်ဆိုဖွားခိုင်းတာလားဘာလို့ခိုင်းတာဘာလို့ပြေးတာပထမမခွဲသေးခင်မေ့သေးထိုးပါသေးတယ်ထုံသေးတို့မေ့သေးတို့တခုခုပေါ့နော်ကလေးတခုခုဖြစ်မှကြောက်ခင်မေ့သေးမပေးတတ်ဘူးလိုအပ်တဲ့လောက်ပေါ့နော်ထိုးပလိုက်ရောထုံးကျင်ကြိုက်ခဲနေရာကြီးကအောင့်နေရာကြီးကပေါ့နော်မေ့သေးထိုးလိုက်တော့အဲ့နေရာလေးအောက်ပိုင်းပေါ့ဆူကြပါဘူးအာယုမပြုတ်နိုင်တော့ဘူးနန်လေးမညွတ်နို
clean it. A ye do ye bow, chantare hua. Uzian do, what's that in my gigi? Pagilum does. She's a sweater. A ye do ye bow, tall on in a sweater. Freeze. A clearly sweater. Jojima Pobiamula. Tegamaya, Domo, I Luna Ziabon, Amelie, Siamo, Nene, Pibi, Pibi Quebado, Badilla, or Nindilla. Joga Mapobianola. Hobiana. Ludugolo, Ludu, the Gonglong, Sweatobo, the Quetter. Okay. Joe Pobiane, Joga Naluvalu, do ye judge in that book, Nadu, Dorava? Jadana Bemaro, same. Same more pillow, Hamu, Mazi, Hamu, Beta, like a Josega. Nare, Domo, Pobian, and now, Nilo Yadira. Nilo Mero, Nares or Chidila. Nares or Ayomala, same mala. Say my dog dead, me, you say my shin. Hobula. Hello. Did the na? Not a poor. The na, yo, mamma, see you. Sarole, hobby that. Say my messida. Daddy Lolo. Daddy, she, eh? The Nagalo, maya. Oh, hobula. Daddy at the mother, is I see the Megan Sheba. Gianta, Domo, Megan Sheba, la, Domo, Shunyan Bono. That I see. Tadi usang ni, jadi sedua bono, atau mau sedua sih. Adi jadi ada mau jian, ada mau lan. Adi tadi lah sih le mesuain. Sehingga tadi ni, sehingga dua orang kajar mereka. Sehingga pasai cipta. Mesai, alu mesai mohon ni guna dua orang. Ngah dua na abis lor. Oh, ngah dia baga kene tanya dulu weh suror. Cuni lah, sehingga mah. Kalau jadi bu ni dah dewo kene tanya dulu weh suror. Dia mahasurah, dia cium pelara. Dunia dia mah buat apa? Ia sesi ni loyal, hodamun.
ကိုတင်မကြီးပူနေတာဟိုအဲ့တော့ငါမဟုတ်လို့ဒိဋ္ဌိမဟုတ်လို့ပါလေအဲ့ဒါဒိဋ္ဌိသူတဏှာအတူကြီးဝင်လို့မရဘူးဦးဟိုယောမဂါကြီးကြီးတဲ့ခါကြီးတယ်ဟုတ်လားတစ်ဖက်ကအဝိုင်းကြီးပါတယ်လက်ကြီးကိုဆွတ်လို့လေတစ်ဖက်ကဓာကြီးကိုပြတ်နေတဲ့ဓာကြီးကိုကင်ထားဘူးလားဓာကြီးကတဏှာပဲဒီဘက်ကဒိဋ္ဌိကအကာကြီးကသူများထိုးတာခုတ်တာကိုကာဝတ်တော့ကဒိဋ္ဌိပဲသူကအကာနဲ့တွေ့ဝ
ဒီဒီစိတ်ကလေးဖြစ်တာပဲသူစိတ်ကလည်းသူအတိယုံမဲ့တည်တယ်လေအဲ့မှာပူတယ်ဆိုကြပါဦးပူတော့ဘောကိုခံစားတာဝေဒနာခံတာကြောတာပူတယ်လို့စကားလေးထွက်လာတာတင်ရက်ခံတာကြောတာအဲ့ဒါလေးကိုစိတ်ဆိုတာတင်ခါရက်ခံတာပဲပြစ္ဆေသမုပ္ပါဒ်ရဖတ်တာလို့ပြောတာသင်ခါရက်ခံတာမြွတ်သွားတာဘုနဲ့တကမာကြီးကလေးလေးခွဲထုတ်တဲ့အချိန်မှာမြွတ်လို့ရသေးလားဖတ်တာညွတ်လို့မရ ดูอ่อพัตตะอณีโหดาဖြစ်နားတဲ့တော့မဟုတ်ရုပ်ဖောက်ပြန်နေနေမှာမြွတ်လို့မရဘူးဘာလို့လဲစိတ်ကိုမော်ပြီးမိန်ဘိန်းကျွေးပြီးတော့မိန်ခိုင်းထားလို့မိန်နေတယ်မောဟနဲ့ညှောနေတယ်အဲ့တော့ညှို့လို့မရဘူးဒီအကြက်အဲ့လိုမဟုတ်ဒီတဏ္ဍာဒီစိတ်မှာကတ်တာစိတ်မှာလာပြီးတော့တဏ္ဍာနဲ့တတိဥဆောင်တဲ့စေတသိက်မဲ့စိတ်နဲ့တတိထားတာဒူးပူတယ် จั่วมาဖြစ်မယ်တောင်းခံတဲ့အလိုလေးတဏှာလေးထွက်မလာဘူးလောဘနဲ့မခံနိုင်လို့ပဲจั่วမယ်ပြောပြောလောဘနဲ့တတ္တာလိုလိုပဲပြောပြောဒေါသနဲ့မခံလို့ပဲတတ္တာလိုလိုပြောပြောမခံနိုင်လို့ပဲဒေါသနဲ့ပြောပြောလောဘနဲ့ပြောပြောတဏှာပဲသူလှုပ်ချင်နေဆိုတဲ့တဏှာလေးထွက်လာတဲ့အခါမှာအဲလှုပ်ချင်တဲ့တဏှာကသူကသူ့အလိုလိုကိုအော်တိုဝင်လာတာဒီတဏှာကအကျိုးလို့ပြောတာဆရာတော်ဗျာဒီအကျိုးကြီးပေါ်လာရင်များတော့ ဒါမလို့နောက်ထပ်လှုပ်ဖြစ်နှဲ့ပြီးအောင်ကံမြောက်တဲ့တဏှာအဲ့ဒီလှုပ်ချင်တဲ့ကံမြောက်အောင်မလာနှဲ့တာကြွတာမလုပ်ပါနဲ့တဲ့အဲ့ဒါဆိုရင်သမှုရဟိုဘက်ဘဝအတွက်အကြောင်းတစ်ခုပြုလုပ်ပြီးသွားပါပြီတဲ့ပြစ်ဆိုပံကြတော့အကြောင်းအနာကကြတော့အကျိုးကြီးဖြစ်သွားတော့မဟုတ်ဘူးအကျွေးထက်ယူလိုက်ပြန်ပါအဲ့ကြောင့်မလို့အဲ့ဒီတဏှာတော့ကံမမြောက်ပါစေနဲ့ကြီးကြီးပြူပြူဘာလို့ရမလို
Mitara, Chokara, Mabina Mudo, Yasi, Yasi alone. Addison Poema Babini. The deal only a guy, the Galak Manemi, a guy, Yavoya free, Machido, same name. Say Logan, Chodok. Say ye at Denily. Yasi, Yasi, Babonia, Qua, a demon. Gonta la Lily. Mui, not a kind Lily, who are kind Lily. A loop shimmy. Mui kaine, kaide, pa gontare, pa ore, loop shin. Hello, disagree. Aridana. Wongo, monsieur, do what? Don't ye ne look. Tomo, twa lai ba, ne lai ba look. Do kai look. Twa jene. Demasu look. Cas. Kailo, Sanjin, as you are it now. Come your own, Loban, eh? And I live rock. Songji be ward. Hobula. Soon look be ward. Bolana di on Songjiam, that is how you. Adi had come on your own, no? Soon lo am eh? And our Sahamajaro doa. The messenger and nearer this, I guess I am a sago, but he need the go moody and aliolo. Sama, she did. The messenger at dinner, my dealing. Sago, son like my. I don't can allude an arrow, balo amaro. Son like. But in the go, we saw some. Modi, low on neva. Analoya modi, era, dana, lode, nea libe, sema, dana machide. Dana machia bar, dana ni orobar. Cana loge, Kajaja loge, Amne loge, Alu, the ringa, we come and the most it up. Alu doar, are it? A balusum, lobo. Dika, Ado da Luge, Dodao, Ado da Nasatu. Lobao, Aloba Nazaru. Lucian, yeah, Loba Limona, Aloba Malopi on Dika. Mohao Jaro, Andy Sibian, Tame and Lazabi, that Gongolam Elia Uzuro, Paloma. Lilan Tame, Tame and Yogine, saying the Dobon with Moha Gongina. Ara ja ba lo
Say you didn't have a moon, like that, Ludima, so the Maya Udua. Sonda, me, Rom and Yorom, Tilan, Lilan, him and a young saint, Tina made out, Dono Malu. I a jolly what the tea tabby, Jesus, Sancho, say Bishin Don Domine. Belluji Domine, say Bonzekli will let water in my good women job, but a Malu, a Bianasa, good be money, Damada, Madama Sulu, Jibelu, Bishajia. Gigi in a ma. Do a let back couple, Jusa in a ma. Cacum, my ya. Dana leve do a do. Bojino Boramo, do a John Dice in my bora. Okay, Makana Musa do that and a Pasima Boma. Wait and I see my woman, Bo. Hold on, Mala. Looking a lover than I leve Pasima. Uzenudo. Who madhu bolare? The media moitala Chanaro, Tatida, Bidajimavano, Manea, Elumo, Dujai de Lujachina, Badora, Pilode of Badoro, Duya, Dinja, and Dama Sambo, Maya, Chiam Chamachanero, Baruna, Jingwa Mara, Amiero, one a Luer, Muya de Cadero, Peso name, hold on, Yojale Joa did it. Joa did it. What did not dinner Hajina, Pilode Lua? I mean, I don't want to ask you, you are my hobby, I'm not sure. Tajin had a jodo, Jojale, Tima Jodo. Mamma, the middle, say any, my babble, Tigolang Abisro. Hang only my see him, but do my young, the middle, say my babble, hold him. Yojabaconi, Yogabasoli, Bacomodi, Hingle, little fellow. What should you do, my yama? Do the end, but do I? Oh, do in that who bet, do the missy do had a dozen, Jama. What should you do, my? Hingle clean. What should you do, daughter? ဟိုတက်လေဘူဘူလုံးလုံးနဲ့အရင်အရင်တော့လေအမေဖေးအိမ်မှာကောင်းကောင်းမွန်စားနေတာဒီမဲ့တော့ရောက်ကြနေဆင်းရဲလောက်ခင်စားတော့ဘူဘူလုံးလုံးရှိမှာပါစေကဘိုးချိုချိုအမေလာတော့ဝါကနေလာတော့အမလေးတရေကြီးဆိုဖြစ်နေဝိရနာလာတာဒမီဒမီစီဟင်းပြီလာဟုတ်တော့မလားတဏ္ဏဘောအောင်လို့ပြောလာတာတမီလို့တယ်လောကဒါအမလေးတရေကြီးဆိုအမေကိုလန့်ဝိရနာကိုကြောက်နေကြတာဟုတ်ဗလား မကြောက်နဲ့အဲ့ဝိနာကြောက်ဝိနာဘောလာလို့ခန္ဓာဖွဲ့လာအောင်လားအဲ့ခန္ဓာဖွဲ့လာတော့ငါဆိုတဲ့ဒိဋ္ဌိကြီးနဲ့တွဲပြီးတော့ဒူးကြီးပြင်ကြီးတင်မာကြီးစသည်ဖြင့်ခါကြီးတွဲပြီးတော့ဒိဋ္ဌိနဲ့တွဲပြီးတော့စူအောင်ကင်လာပါတယ်ဆိုတဲ့တင်ညာပေးတဲ့စိတ်တွေထွက်မလာဘူးလားတကယ်စိတ်ကမယူမိဘူးလားအဲ့အဲ့ဒါတွေဆရာတို့ကအကုန်လုံးတင့်ကြုံပြီးတော့တင်ညာပေးတဲ့အမှတ်ပြုတဲ့စ
ကျုံးတော့လမ်းမှာမြက်တွေမတွေ့ဘူးလားတွေ့တွေ့တော့အဲ့ဒီမြက်တွေကိုစီးသွေးမြက်တွေအကုန်လုံးဒိုက်လှန့်ဟတ်တလားကိုကြိုက်တဲ့မြက်ကြံဘာဖြစ်တော့ဆက်စုဖန်သွားလိုက်တယ်ဒါမှမဟုတ်နောက်ကနဂန်နဲ့ဇွတ်ထိုးထားတော့ရက်လို့ရတယ်ခဏဝါအောင်မယ်လို့ရတယ်မဟုတ်ယုံတယ်ဟိုကြတဲ့လူရုပ်ရှင်နေနေရောက်သွားတဲ့ခါကျတော့ကျူလေးနဲ့ချီပြီးတွေ့ပြီးသူလည်းလက်ရှင်ရပေါ့နော်နောက်ပိုင်း
Go a Jason Ion, you die on the me on Siva Ion, you tweet or mama. Manessa, the Mensa, obesity, Manowin and Laroma. Hold on, Mona. Majida, you know, do metina. A swear don't I own Savi or Poor Aroma, what? Saya, Saya, Hobula. A swear don't I own Lambi, I own Duroma. I can do Roma Mola. Doing the Gadoroma. But near Shivi. Jan no Balome. I say, Clay Bomalaula. I am Borality on the Rita. တတိဆိုင်ရံဘာဖြစ်သွားပြီတော့ချုပ်သွားစိတ်မှာတတိမဲ့စိတ်တည်တည်နဲ့ကတ်လာတဲ့ရှင်းလာတဲ့စီစိတ်ကလေးပေါ်မှာခန္ဓာ၅ပါးဖြစ်တဲ့ဝိညာဉ်နဲ့ခန္ဓာကိုယ်စိတ်ကလေးပေါ်မှာတဏှာလေးဝင်လာတာမဟုတ်ဘူးလားအာယုံအာသဝတွေယူစီမနေဘူးလားပြောမနေဘူးဆိုမနေဘူးလားအဲ့ဒီစိတ်တွေစိတ်တိုင်းဟာအကုန်လုံးကတဏှာပါတဲ့စိတ်မဟုတ်တော့ဘာတို့မြတ်အစိတ်ကိုတတိထားတတိထားတတိထားနဲ့စိတ်က
မရ
Jaro Dadidia Hadwa. Nagure Mohan and Ninijao. Mohan and Nijazuro. Tadan Yalon Nilazuro, Arima, Hadora Kajet, Lakan, Hale Higher than a Dangoda. Dango, I otherwise use Ibiano. A day say, Anagase, Taze, Damise, Siwaze, a gombora. I say, the Lombo, Bogamia. Borelu, the only the Isame. Borelu Lemabionino. Bia de Lemasune. Tabi, Dinja di Tromasur, Bogamia, the Isabe. Three times, Elu, Saucha, Shudua. Shudua, I say, the Panaloma, as you are the Saying that the Rina Doda and Chokdara net, yet any left man in the Ponchawa. Surely, Terry Boga, Sazu, Nadiru, hold the air. A Julie Tadru. I giant, Tasika Shindwale, Alison Ponjara di Tawaido. Sega Dashin of Bobadwa. I jalousian, a Yuzu da Aduba, Leonu Alue, Kamatani, Linga Mulo, Biwale, Nangamatanio, Taida Shuya. Go what the board and Bobawa, Barami a die, Taida Shuya. Alum Hogan, say be, both the mea, say de, guided the Kanagune, Badalu, where people, Missa, Missa Rakoreda. I am a Tuna Jena Gaida, Dona Dina, Casangena, Nejina, Jordan, Imagina, Bazay Bobo. I say, Lady Bora Boga, Mali, the Dijam. I say, Ned, my bonnet. The Tongjian Gai Kela was in Gaide Kere, Tone Jene, Yogi, Giama, Shuama, Mahohu. I say, ကျုပ်ထုံနေခြင်းနဲ့နေရာမှာညှို့မိတဲ့ပတ်တာကြောင့်ဖြစ်လာတဲ့မခန္ဓာမှုဆိုတဲ့စိတ်တို့ပြင်ကျင်းနေဆိုတဲ့စိတ်တို့အလိုတွေပေါ်လာနေမှာတဏှာအဲ့တဏှာကိုတော့တောင်းခံတဲ့အလိုတဏှာကိုကံမြောက်အောင်မလိုက်ရောမရောကြိုးစားဘလို့စွန့်လို့ပြီးတော့ဘလို့စောင့်ကြည့်ရမလဲဆိုရင်ကိုကတတန်တရားလုံးကဒီဟာတွေကိုလှုပ်လာတာငယ်ပေါင်းလို့ဖြစ်နေတာပြဿနာအဲ့တော့လှုပ်ပြီးသားကြီးကြိုင်ပြီးသားကြီး
ဘယ်လိုဆုံးအောင်မလဲဆိုရင်စွန့်ကျင်နေစွန့်ကျင်စိတ်တန်လန်းနေပဲစွန့်ကျင်နဲ့ကြားရရပဲဒီခါခွန်လို့ဆုံးတော့တာဟုတ်သူကဆရာတော်ဘုရားတဦးဒီတော့သားကအရက်တအားတောက်မိဘတွေကကိုယ်ပစ္စည်းတွေဆုံးရှုံးမှကြောက်တယ်သားတည်မယ်တို့ပစ္စည်းတွေဆုံးရှုံးမယ်အရက်ဆိုင်ချမ်းသာမယ်ဘာအကျိုးမှမရှိဘူးသားလည်းဆုံးအောင်မယ်သားအရက်တမှာဂျိုးဖြစ်ပြီးတော့အသေးကျွန်းပြီးဒီမယ် ดูตอดเดปิสิริเวกะเวลุอเยสัยในชั้นตาตัวเมตาซ้อมเมปิสิซ้อมๆเมเตรอจั่นตาบ่เลเมยะเนี่ยบ่แกติโลซื้อยังชิมมาตาโหดิโลပြောเมอเกยฤตาอเยพัดมะล่ะดูซีวาดิเวเมนอยู่มะล่ะเมนน่ะเสร็จตอดเมซื้อดูอ่ะตาซ้อมออกเมโดชื่อเดปิสิริแลเมอเยสัยไปโลเยสัยชั้นตาเมปิสิซ้อมเมเอ้อเจ็ดตาโดหมอพ่อนี้จองโดหมอ စာတင်တဲ့တခုမှာတို့ကအကုန်လုံးလှူပြီးတော့ရိတ်တာမှာလှူပြီးတော့တို့လည်းနေကြလေးတခုနေပြီးတော့ကမ္မထန်တရားအားထုတ်တော့မယ်ငါသားတေးမာတူတူတော့တို့ပစ္စည်းတွေအဆုံးမခံတော့ဘူးဒါနပြုပြီးတော့နေတော့မယ်လို့ဒီလိုပြောတော့နားလုတ်တယ်လို့ကအရက်ကလည်းမပတ်ဆံမပေးတော့ဘူးဆိုတော့တောင်းအောင်မဟုတ်ဘူးလေအဲ့တော့အမူရလည်းဖြတ်တော့မှာဆိုတော့ကျွန်တော်မတောက်တော့ဘူးလို့ဝန်ခံထားတယ်ပေါ့နော်ဝန်ခံထားတဲ့ခါကျတော့
ကျချောက်ကျော်ကိုင်းလာတယ်ပေါ့တငယ်ချင်းသွားကြစို့စိတ်ကပါသိဖြစ်မှာကဲတငယ်ချင်းသွားကြစို့ကျချောက်ကျော်ကြီးလည်းမြင်တယ်လေအရက်ပလင်းကလည်းမြင်နေပြီသွားနေကြနေသွားကြစို့ဆိုဘာလို့မလဲလိုက်ချင်စိတ်တောက်ချစ်စိတ်တွေမပေါ်ဘူးလားဒါပေမဲ့တငယ်ချင်းကငါမလိုက်တော့ပါဘူးလို့တောက်ချင်တဲ့ကြားရက ဒီမှာတောင်းအကျင့်ကြတိဖြစ်လာတယ်ဘုံကပြီးတော့ကုတ်တက်လာတဲ့ကံဘုံလေးမှာတအားကိုညှက်လာတယ်အဲ့ဒါကိုသူကတိုးပြီးတော့ညှက်ဖို့တောင်းခံလိုက်ကိုကဘာလို့မှာတော့ရှော့ပေးသူကတိုးပြီးတော့တောင်းခံလိုက်ကိုကရှော့ပေးဘာလို့ပြရမလို့စွန့်လွတ်ပြီးတော့တူတူတောင်းခံလာတဲ့အလို့တနာပေါ်လာတာကိုလည်းတတိထားတာစွန့်လွတ်နေရမယ် ဆောင်းလေကြည့်နေရမယ်တီးတဲ့ခံနေရမယ်အဲ့လိုဆိုရင်အခြေအနေကဟိုအလွန်မင်းမဆိုးတော့ဟုတ်ဗလားအဲ့တော့အိန္ဒိတဲတဲ့နေရာမှာကိုယ့်ဘက်ကမလူအပ်အောင်
ကိုကြိုက်တယ်လို့တဲပါဟိုအိန္ဒိတဲပါဆိုတဲ့ကြမ်းမှာဟိုခဏခဏပေါ့ဟိုဘက်ပေါင်းချိုးဘက်ချီတော့ကိုအထက်ကတင်လိုက်ဒီဘက်ချီတော့ကိုအထက်ကတင်လိုက်နဲ့ကြောင်းပြန်ခဏခဏဆရာတော်အိန္ဒိပြင်လို့ပြီးလို့ရှုွက်ပြီးတော့မပြောနေဘူးဒီကမပြီးသေးဘူးချီတော့ချတာအဲ့လိုလည်းမလုပ်နဲ့စိတ်တိုင်းကြအောက်ကအခင်းအခုကိုပြင်ပြီးပြီဆိုရင်ဟိုဆုံးဖြတ်ချက်ချပြီးပြီဆိုရင်နောက်ကြောင်းမလှည
ပွဲယုံသွားတယ်ပေါ့ပွဲရှိုးရုံပေါ့သွားတယ်ဒီဟိုစတေရှိုးသွားတယ်ပေါ့ကိုဝဲထားတဲ့ဖြာလေးနားမှာကပ်ပြီးတော့ဒုံမကလက်ထိုင်မှာမနေရဘူးလားနေရတယ်အဲ့သူ့အချိန်မရောက်သေးလို့မပြသေးတာဟုတ်ကြာလိုက်လားလို့ကိုကစိတ်ထွက်ရမှာလားဒါလေးဒီညီဘူးညီဘုံကားပေါ့ဒုံမရှေ့ဆုံးကကလကာကိုကြည့်နေရုံပဲကြည့်နေကြည့်နေရင်းနဲ့ သူကသူကလကာဖွင့်လာတော့ကလကာကြီးဖွင့်သွားတော့မင်းကမင်္ဂလာတစ်ခုပေါ်လာတယ်ဇိုခဲ့ရင်ဘယင်ကြီးပေါ်လာတော့ဘယင်ကြီးလှုပ်လှုပ်လိမ့်မယ်ဘယင်ကြီးကနှာခေါင်းမိုးရှည်လိုက်လားလို့ကိုဘကပြောကြလို့လားတန်တရားကြီးတရားရန်နဲ့သူများခမ်းပြီးပါအောင်မယ်လို့ကိုကကြားရက်ပြောကြလို့လားမလို့မင်းကြီးများလို့ခေါ်တဲ့အချိန်မှာပုံနာတရားအမကြီးကဖျားလို့တို့တို့ခေါ်မယ်ဖျားကရှေရှေကြီးရှည်လိုက်ရဲ့လို့ ကိုကစိတ်ထရပြောရမှာလားဒီခါတော့ဒီလိုမလုပ်ပါနဲ့ဟိုခါဒီလိုလေးလုပ်လိုက်ပါလားလို့ဝေဘာနာအကြံပြုတာလုပ်ရမှာလားဘာလုပ်ရမှာတော့သူပြတဲ့အတိုင်းကြည်နေလိုက်ဟုတ်ပါလားကိုဝင်းကာရမှာလားအကကဲမင်းသမီးကစောင်းအိုရှင်နဲ့ဆင်းရဲသားငါတုံးနဲ့ပေါ့နော်ငါမွေးနဲ့ချစ်ရမလားဆိုတော့သမီးနဲ့စောင်းအိုရှင်ရှေ့တော်သွင်းစီဆိုတော့ဦးရဖိုင်းရနဲ့ဝမ်းမလာဘူးလား ကိုဝင်းကိုပါမလားအော်စဉ်းစားဖို့လေအဲ့သူသူတေယုတ်ဆောင်တဲ့တိုင်ရင်ကြည်နေမယ်ကဲအမိန်တော်ချမယ်ဆိုပြီးတော့နေကိုရင်တုတ်တန်ထုတ်ရီဓာတ်ခုတတ်စီအမိန်တော်ဆိုဘယင်ကြီးလှဲ့သွားတဲ့အချိန်မှာပုံနာလက်ထဲရောက်တော့ဆောင်ဆွဲတာနှိမ့်ဆက်တာအဲ့ဒီလိုကြီးများမြင်းနေလို့ရှိရင်တလောက်လို့ရမလားလို့ပုံနာကိုဈီးဈီးနဲ့ပေါ့ရမလားဘောစိတ်တူလား ညကုန်းနဲ့ပြရမှာလားကိုဝင်းမပါနဲ့ကြည်တာနေလိုက်ဟုတ်ဗလားကြည်နေလိုက်သူပြတဲ့တန်းနဲ့ကြည်နေလူချမ်းကလည်းလူချမ်းတိုင်းမင်းသားငွေလည်းမင်းသားငွေလာပဲကြည်နေအဲ့လိုလေးကြည်နေရင်ပေါ်လာတဲ့စိတ်ကလေးတွေပေါ်လာတဲ့စိတ်ကလေးတွေကဘူးလာကြီးလုံးဝမခံနိုင်တော့ဘူးဆိုရင်ဘာလို့မှတင်မကဘူးလာပြီလုံးဝကိုမခံနိုင်တော့ဘူးကြွကိုကြွတော့မယ်ဆိုရင်ဘာလို့မှကြည်တာနေလိုက် ไอ้สิกรีบ่มาล่ะล่ะบ่ล่ะเหรอบ่ราลิตริจาลงมาไม่คันได้เลยอู้ซะดอดาหมอล่ะบาเนี่ยอสาทุออกมาเนาะอาดอดาเนี่ยอสาทุว่าหุล่ะเอ้หล่มแม้ปิ้มแม้จั่วแม้มะแม้ซื่อได้เอ้บลูไกบลูไซบ่ลูจั้นถั่วละไอ้ถั่วละได้ตันจี้ตานี่ไล่ไม่พี่รอดองบ่หล่มมีสินเลยหุล่ะล้อบาเนี่ยตัตตาโลโลหล่มสินในสิกรีบ่ล่ะแล้วเว้อ่าล้อบาเนี่ยอสาทุไล่บ่หุล่ะไงดอมเหม မောဟလာခဲ့မယ်ဆိုရင်လည်းအမောဟဆိုတာတတိဝိဇ္ဇာကိုပြောတာတတိလေးထုအထူးအထူးဆောင်ရှောက်ပြီးတော့စိတ်ကလေးဘယ်လိုပုံပြောင်းသွားမလဲလို့သိအောင်လေးတတိသာအဲ့မှာလာတပိပေါ်တပိစကားပြောတဲ့စိတ်တွေတင်ညာပေးတဲ့စိတ်တွေအမှတ်ပြုတဲ့စိတ်တွေအကြံပြုတဲ့စိတ်တွေဝေဖန်တဲ့စိတ်တွေဘာစိတ်ပေါ်ပေါ်တတိသာဟုတ်ဗလားကိုယ့်ဘက်ကလိုက်ရွတ်လှုပ်အောင်မလားတတိသာအောင်မလားဒီခံစွန့်လှုပ်အောင်မှာဟုတ
disekli telong bo telong di ai lo so ko ba ka a sin pi twa de me yauk ji o nga ba be so pi lo me ko pi lo ma a nai ma si ne kha yi san lai bai kli sha lai akun ni hnye lai lemon ni kat down lai ai de lo lou ne yin shu kwet ka belo ma ma shu nai naw bu a la sait da cha bo win ja de pogo mya jai de ka ma than ko shu twa belo shu ma le lakkhana yi thong ma ne ni me ho so ja ba do bo win ja de pogo twet ne ne byo ji aw bo win ja lo shin sait ka shin twa pi lo tu ba lo cha ma shi shin ni shin ni yume sait ka a la ga ma ni u tu a ji de da be ma ro so wan mi ka do so no yi sit khan yaw yaw twa de ka le ai sait kle de twet ni da ho byo sa ga byo le di twe lai ai sait kle de twet ni da le lo be ta
ตรีเลทาบิจี้กาหมะเลยเวตัวตะลุงบ่ตะลุงตีเนี่ยจี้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 ตัวเอไส้ตะลุงบ่ตะลุงจี้ดาไส้ชู่ดาบ่ไอ้ไส้กาโหเด้สู้จ้ะบ่ตัวขานาโกมาอายุอยู่ได้ไส้คลิสู่จ้ะบ่ดูเลยอ่ะสู้ลาเด้สู้เด้ไส้สู้ได้ยุบบ่ลุญึดได้ไส้กะผัดตะบ่ลุไอ้มาสู้เด้ลุสกาပြောได้ไส้บ่ยุบบ่ลุนำบ่ดานโกรงอ่ะดาสู้ได้ไส้คลิ ดุยอ่ะสู้ล่ะยังดิสิทธิ์คลิมาบาไว้นี่มาจ้ะเนาะนโกรงอ่ะไอ้ห่าเนี่ยอะกูเนวนน่อมันไม่ภ่นกันแท้เกยตาป่ะล่ะได้มั้ยสู้ได้สิทธิ์คลิสู้ได้ยุคคลิบ่ได้คําว่าสู้ได้นันเลียวสิทธิ์คลิบ่มาล่ะกูล่ะยุบบ่ลุนันบ่ล่ะนี่อ๋อยุบบ่ลุนันบ่ล่ะดีนาลิมาป้นล่ะตี้တော့อ๋อซึนซ้ํามั้ยเนาะดิสิทธิ์กะกูห่ากูอัตตะเนี่ยกูตะบ้วนน่ะกูปอไล่ตาล่ะอ๋อตู้ตะบ้วนน่ะมันผิดเนี่ยล่ะอัตตะ
ကိုယ်ကိစ္စတခုရှိသေးတယ်ဒါမြန်မြန်ပြီးအောင်လုပ်လိုက်တာလားသူ့ဟာသူပဲချုပ်သွားတာလားသူ့ဟာသူချုပ်တော့ကိုအတ္တသဘောနဲ့တည်တတ်အောင်ပြေးလဲဖြစ်တတ်တယ်ပြန်လဲဖြစ်တတ်တယ်လက္ခဏာညာနဲ့နေသွားတာအဲ့ဒါကိုပဲဆန္ဒမဆိုးမလိုပဲနဲ့အဲ့ဒီပေါ်လာတဲ့ရုပ်ဘောလို့နာမ်ဘောတဲ့သဘောလေးတွေနာမ်ရှိမှဆိုလည်းပဲစိတ်ကလေးတစ်လုံးပေါ်လာတဲ့သတိထားလိုက်ချုပ်သွားလိုက်ကို မဖို့သူပေါ်တင်လို့ပေါ်တဲ့အတ္တမဟုတ်အနတ္တဉာဏ်လေးနဲ့အဲ့လိုနေနေဒီဝရဏကြီးပဲရှင်ပြောက်မနှုံးဆိုရင်အဲ့မှာလောဘပါသွားပျောက်ချင်တဲ့စိတ်ကလေးဖြစ်သွားအဲ့ဝိနာဒေရှင်ပြောက်မလဲပျောက်ချင်လိုက်တာဆိုတဲ့စိတ်ပေါ့နော်ဒါဆုံးကျင်သွားပြီဒါမှမဆုံးနိုင်သေးဘူးအဲ့မှာနည်းနည်းလေးလောဘစိုးတွေတက်သွားအဲ့ကြောင့်မလို့ရှုတဲ့စိတ်မှာငါကတ်သွားတယ်ပေါ့ဒါကြောင့်မလို့သူပေါ်တာရု
ဒီလိုကမ္မထန်တရားတွေနဲ့နေခဲ့လို့ဒီခဲ့လို့ဒီလိုသာသနာနဲ့ကြုံလို့ဒီလိုမရအရပို့ချ။နော်။ပြရတယ်။တရားတွေကိုလာကြတာ။ပါရမီရှိလို့လာကြတာ။နော်။နင်းနေနော်တော့မဟုတ်ဘူးဗျာ။အဲ့လိုပါရမီရှိလို့လာကြတာဒီမှာရောက်လာပြီ။ရောက်လာတော့ကိုယ်မြင်တဲ့ကမ္မထန်နမိတ်ကိုကုလို့ထိုင်ရင်းနဲ့ပွင့်ကြရင်လဲရှုရမှာပါ။ရှုတယ်ဆိုရင်အယုစုရှုရင်လည်းပဲအယုစုကြီးကိုရှုပြီးပြီး တမထနမိတ်တွေအဲ့ဒီလိုမြင်းနေပြီဆိုခဲ့ရင်အရင်တော့ဟောငါလူလို့ထင်နေတာဒကာမလို့ဒကာလို့ထင်နေတာအော်မဟုတ်ပါလားအယုစုကြီးပါလားတကယ်အရှိတဲ့အတွင်းမှာထိုင်နေတဲ့ငုတ်လို့ရှိနေတဲ့အယုကိုအာယုံပြူပြီးတော့နေတဲ့စိတ်ကလေးကိုပြန်ပြီးသုံးသပ်နေတာအရင်တော့ငါလူရောက်ကြမိမလို့ထင်တာမဟုတ်ပါလားလို့အဲ့ဒီမှာဒိဋ္ဌိတဏှာခင်အောင်မဲ့ကျင်အောင်မဲ့ဆိုတဲ့စိတ်တွေပျောက်ပြီးတော့တဏှာဒိဋ
Quan Yarava, don't that Yarava, Bomyan Yarava, Eru Lakananian in it, a Yuzu Shushu, Tashushu, Aduba, a Gunalu, don't they go to that Shushu, Kumienao, Nondam Yao, the same mamma, Wawa, Yogirua, Uma, the outdated Mabono, Pedia, Duyen, Pedia, and Neduyen, he told me so Java. Bumbi that Pinasian built Harabono, Pedia, Duyen, Tome. The big only they are doing Tramala. Be the other Mohola Tramala. Say, we don't say, and do me, Jamala. Be the other Mabula. A ten like, not like, and said one in the Nigerian or Duma. No, time is zero Tramamo. Hobula. They are the Niarego, they are good, do chama, drama. Hobula. I don't do me. I lose, I say, mamma. Yatta, come at Hanamego, Suzu says, Nong Damaya on Bwame, Bonja Yogina, Hobula, Bomaja Diva, Benelomle, Angians, Andy took Yukia Boma, Jonja said, be tainted and saw a lane. They did me meet a machio, Mula, Pagri, Dancine, Andy, Hoya Lado, Sin. Since in a Jonja as it, Tangin as it, Nagin as it, Dragin as it, you disable the Zay Shuin Shuin Picha and the Rikala Ninta at Carlo. Diabo, preach it to Arizona, do a duty. Chowal, Ningwalim, Yoga, do a duty, Ningwalim, Aition. The loom or the loom sick who wear shoe bureau, Wawa, say the way, Bonnie Walim, Dinginese, Dragonese, Marginese, Sanginese, Dungenese, Lungenese, a gong trauma.
I say they were the lone bottle, say she seen as also as you. Shoo, le, shoo, le, do I let do yes on my own? Aradisha Senza. Come, yawn, Nilomuru. Don't can it allude now, woo. Come, yawn. Hoboga, a chow not a mabunet of Yobida, Hobula. Don't genius, Resica. Tanawe, told me a chudua. Arau, a chow not at Hoboboa, the mood at this at Tabiro. My poor me's in it. Makana nobe, low low. Tada lube, low low, low one, Dota nebe, the low low, ain't a nauro, come a mousine. Don't you nesego, Madomio, Mula in the Abiamakamene. Who using no bionizat and a zaman in Newborn, no? A moribin, a Jomakana Musu, Indy Loma, a mamma come, Indria Dama di Lao, a two song shop, you are. The loan board, the loan, say goober, shoot. Pomajare Bogo Bajuame, say goober. ဆောက်ချရှူသွားဘုံကြတဲ့ပုဂ္ဂိုလ်များဘုံကြလို့ရှူကြမရှိဘူးတပည့်တော်စိတ်ကရှင်းကိုသွားတာပဲဆိုတဲ့ပုဂ္ဂိုလ်များလျှောင်းကမ္မထာန်းတော်မြင်တဲ့ကမ္မထာန်းနိမိတ်တွေကိုပြန်အာရုံပြုလိုက်ပြုပြီးတာနဲ့အဲ့ကမ္မထာန်းနိမိတ်ကိုနောင်တမရအောင်ဆရာတော်ပို့ချတာလည်းရှူသွားဒါဆိုရပြီနော်ကြည့်ဒါဆိုရင်45မိနစ်လည်းပြည့်သွားပြီ